ယူကရိန်းလက်နက်ပိတ်ပင်ရေးအတွက်ဥပဒေအရလိုက်နာကြားရမယ့်စာချုပ်တစ်ချက်ကိုမနေ့ကကုလသမဂ္ဂမှစတင်ဆွေးနွေးပါတယ်။ဒီလိုဆွေးနွေးတဲ့အချိန်ဟာနျူကလ িয়ার လက်နက်ရဲ့အခန်းကဏ္ဍဘလောက်ရေးပါလဲဆိုတာကိုအမေရိကန်မှာစတင်သုံးသပ်ကြတဲ့အချိန်နဲ့လည်းတိုက်ဆိုင်နေပါတယ်။ VOA အင်ပီရိုသတင်းတောက်စတီဗ်ဟာမန်ပေးပို့တဲ့သတင်းတော်ကိုဦးကျော်စံသားကတင်ပြပေးပါလိမ့်မယ်။သမ္မတဝါမဟာသူ့ကိုဆက်ခံလမဲ့သူကသူ့ရဲ့မူဝါဒအများစုကိုပြောင်းပြန်လုပ်ပစ်လိုက်မယ်ဆိုတာကြိုသိခဲ့ပါတယ်။အဲ့ဒီထက်မှတစ်ခုကတော့ Obama ရဲ့ nuclear ကင်းမဲ့တဲ့ကဘာကြီးဖြစ်မြောက်ရေးအထောက်အမှုပဲဖြစ်ပါတယ်။အခုခါ American ပြည်ထောင်စုဟာ nuclear မူဝါဒကို2010ကစပြီးပထမဆုံးအကြိမ်အဖြစ်ပြန်လည်စစ်ဆေးကြရင် nuclear စမ်းသပ်မှုရဆိုင်ထားတာကိုအဆုံးသတ်ဖို့ရှိနေပါပြီ။ Michaela Dodge ဟာ Heritage Foundation ကမူဝါဒသုံးသပ်သူဖြစ်ပါတယ်။We have not conducted an experiment in over 20 years. And so since then we've made some changes. ကျမတို့အနေနဲ့စမ်းသပ်မှုမလုပ်ခဲ့တာနှစ်ပေါင်း20ကျော်ခဲ့ပါပြီ။နျူကလ িয়ার ထိပ်ဖူးတွေမှာအပြောင်းအလဲတချို့လုပ်ခဲ့ပါတယ်။ဒီအပြောင်းအလဲတွေဟာစစ်မြေပြင်မှာဘလောက်အလုပ်ဖြစ်မဲဆိုတာကျမတို့အပြည့်အဝမသိကြပါဘူး။နျူကလ িয়ার လက်နက်အခြေအနေသုံးသပ်ရာမှာပါဝင်မဲ့မြို့သားလူမျိုးရေးကောင်စီအရာစီကြီးတွေကတော့အမေရိကန်ရဲ့နျူကလ িয়ার လက်နက်အများအပြားကိုပြန်လည်စစ်ဆေးပြီးလက်နက်သစ်တွေတွေ့လုလာနိုင်ွယ်အလားအလာရှိတယ်လို့ဆိုကြပါတယ်။ဒီလောက်ရက်တွေအလုံးကိုရုရှားကအနိကစမ်းကြည့်နေပါတယ်။တကယ်တော့ရုရှားဟာအမေရိကန် debt တောင်ပူများတဲ့ nuclear လက်နက်တွေစုဆောင်းထားပြီးရှိနေတယ်လို့ယူဆရပါတယ်။ Sergey Rogoff ဟာရုရှားနိုင်ငံသားရဲ့အကြံပေးကောင်စီဝင်တူဖြစ်ပါတယ်။ Apparently today there is no nuclear policy for the new administration. ဒီနေ့ကြည့်တော့အစိုးရတင်မှာ nuclear မူဝါဒရဲလို့ရှိဟန်မတူပါဘူး။စောပါသေးတယ်။ဒါပေမဲ့ပြဿနာကRepublican Party မှာလက်နက်ကန့်တိုက်ရေးသမားတွေမရှိတော့တာပဲဖြစ်ပါတယ်။ရုရှားဘက်က American အစိုးရနဲ့ nuclear ကိစ္စဆွေးနွေးမှုအစ်တရကျင်းပဖို့စစ်မှန်တဲ့ဆက်ဆံရေးပုံစံတွေဖွင့်လှစ်ဖို့လိုလားတယ်လို့လည်းပြောဆိုနေကြတာပါ။ Viktor Mizin ဟာ Moscow နိုင်ငံကဆက်ဆံရေးတိကျငါပြင်ဆင်မှုဖြစ်ပါတယ်။ Russian side it would if United States is forthcoming andcomes up with something American ပြည်ထောင်စုဘက်ကစိတ်ဝင်စားစရာအစီအစဉ်တစ်ခုတင်ပြလာရင်ရုရှားဘက်ကငြင်းဆန်ဖို့တိတ်ခက်ခဲပါလိမ့်မယ်ဘလို့မှငြင်းပယ်မှာမဟုတ်ပါဘူးဒါပေမဲ့ American နိုင်ငံရဲ့အတိုင်းအဝန်ကတော့လက်ရှိ nuclear စာချုပ်တွေကိုလိုက်နာဖို့ပြက်ကွက်နေတဲ့ရုရှားအပေါ်မှာအယုံကြည်သိမ့်မရှိကြပါဘူး Michaela Dodge ကအခုလိုဆိုပါတယ် So what usually happens you know as you well know isThe United States overcomplies with agreements. ညတော့အဖြစ်ဖြစ်နေတာကသဘောတူညီချက်တွေကို American ကအထူးတလဲလိုက်နာနေပေမဲ့သဘောတူညီမှုမပြတ်စီခြင်းတဲ့အတွက် Russia ကိုလူသာလွန့်သာအောင်ခွင့်ပြုထားရတာပါ။လက်နက်ထိညွတ်ရေးလူသားသူတွေကတော့ nuclear လက်နက်ပြန်လည်သုံးသပ်မှုကနေလက်နက်မပြတ်နှံရေးအတွက်အတက်စရာအခြေအနေဆက်လက်ရှိနေစေလိမ့်မယ်လို့မျှော်လင့်နေကြတာပါ။ Daryl Kimber ဟာလက်နက်ဖြတ်သိမ်းရေးအစိုးရအမှုဆောင် Director တူဖြစ်ပါတယ်။I think over time President Trump and his team at the Pentagon are going to recognize that we do need to continue to Donald Trump ਨੇ သူ့ရဲ့စစ်ဖက်ဆိုင်ရာအရာရှိတွေဟာရုရှားနဲ့ရှင်းလင်းတဲ့လက်နက်ကန့်တမှုတွေဆက်ထားဖို့လိုတယ်ဆိုတာတဖြည်းဖြည်းသဘောပေါက်လာလိမ့်မယ်လို့ထင်ပါတယ်လက်နက်ပြိုင်ပွဲတစ်တရမလိုချင်တော့ပါဘူးလက်နက်ရှော့ချရေးနဲ့နျူကလ িয়ার မပြန့်ပွားရေးကိုထိခိုက်စေမဲ့လက်နက်တစ်တွေစမ်းသပ်မှုတွေလည်းမလိုလားပါဘူးအမေရိကန်ပြည်ထောင်စုရဲ့နျူကလ িয়ার အခြေအနေပြန်လည်သုံးသပ်ရေးဟာ12လကနေ18လအထိကြာမြင့်ပါလိမ့်မယ်။ဒါဟာအုပ်ချုပ်ရေးဘက်နဲ့စစ်ဘက်အကြအခြေတင်ညှိနှိုင်းဖို့လုံလောက်တဲ့အချိန်လေးဖြစ်ပါတယ်ခင်ဗျာ။